မြန်မာနိုင်ငံမြို့ပြရက်ကွက်စီမင်းသားရလမ်းပေါ်ကပို့တွစ်လူနာလာရောက်တဲခိုသွားတဲ့အေးချမ်းသာအင်းကိုစက်တင်ဘာလ23ရက်နေ့နေ့လယ်ကလော့ဒ်ဒေါင်းချလိုက်တယ်လို့တာဝန်ရှိသူတွေကပြောပါရတယ်။စက်တင်ဘာလ16ရက်နေ့ကအင်ဂျင်ရမြို့နယ်ကနေနေပြည်တော်ကိုပြောင်းရွှေ့တာဝန်ထမ်းဆောင်မဲ့ရဲတက်ကျက်အမျိုးသားတအူးကမြစ်ကြီးနားမြို့ကအေးချမ်းသာအင်းမှာစက်တင်ဘာလ16ရက်နေ့19ရက်နေ့ညမှာဝေရောက်တဲခိုခဲ့တာဖြစ်ပါရတယ်။ အဲ့ဒီနောက်မှာတော့နေပြည်တော်မှာကွာရန်တင်းဝင်ရာကနေအခုလိုပိုးတွေ့ရှိကြရလို့ကချင်ပြည်နယ် COVID Comedy ဖုန်းအတွေ့အကြုံကပြောပါရယ်လက်ရှိမှာတော့ D အမရှိတဲ့ဝန်ဟန်းခုနှစ်ဦးနဲ့လာရောက်တဲခုံနေသူခုနှစ်ဦးစုစုပေါင်း16ဦးကို D အနေနဲ့မှာပဲကွာရန်တင်းထားရှိထားလို့သိရပါရယ်မြစ်ကြီးနားမြို့မှာလူနာနှစ်ပတ်1155လာရောက်တဲခုံခဲ့တဲ့ဟိုတယ်ဟူကောင်းကိုလည်းစက်တင်ဘာလ6ရက်နေ့ညနေကဆက်လို့လော်တောင်းချထားကြရ เตခူတဲ့သူတွင်ねวนนั้นတွင်มาโปไม่ทุชิโลเซตินมาละ14年นี้ก็ซะโลหลอตดาวเปลี่ยนผုတ်เข้าไปครับครับ